မြိတ်တက်ကတူပလဲရစာအဆောင်လေးចောင်းသားចောင်းသူတွေစုပေါင်းပြီးစက်တင်ဘာလ18ရက်နေ့ကမြိတ်ပြည်သူစေယုံကြီးမှာစေကုသမှုခံယူနေတဲ့ချို့တဲ့ဝေဒနာရှင်အယောက်50အတွက်အလှူငွေ10သိန်းကျပ်လှူဒန်းခဲ့တာဖြစ်ပါတယ်ကျွန်တော်တို့ခါတိုင်းနဲ့တရာတော့အလှူတွေအများကြီးလှူတော့ဗောနော်ဒါပေမဲ့ဒီစေယုံကြတော့လူနာတွေစေယုံတက်ပြီဆိုရင်ဒါစိတ်ကအယံငယ်အားငယ်တယ်အဲ့တော့ကြောင့်သူတို့စိတ်အားလေးဖြစ်အောင်ဆိုပြီးတော့အလှူငွေလေးလာရောက်လှူဒန်းခြင်းဖြစ်ပါကျောင်းသူကျောင်းသားကတော့အားလုံးပေါင်း64ယောက်64ယောက်ရဲ့သူတို့ရဲ့လာတင်စုငွေလေးကနေပြီးတော့လူနာတယောက်က2000လုံးနဲ့အယောက်50တာ10သိန်းဒါရောက်လူတန်းချင်းဖြစ်ပါကျောင်းသူကျောင်းသားတွေအနေနဲ့လာစဉ်စုဆောင်ထားတဲ့ငွေကြေးတွေကိုစုပေါင်းပြီးလူတန်းခဲ့တာဖြစ်သလိုအဲ့ဒီလိုလူတန်းတဲ့အခါမှာလည်းအဆောင်တွေကျောင်းသားကျောင်းသူတွေရဲ့ပျော်ပွဲရှင်ပွဲအတွက်စုဆောင်ထားတဲ့ငွေကြေးတွေကိုလူတန်းခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီတနေ့ကျောင်းတော်ကျွန်တော်တို့ရဲ့ဒီကျွန်တော်တွေမိဘတွေရဲ့ချွေနေစရာကျွန်တော်တို့ရဲ့မဖို့ရထိုင်နေခကြဒီဆေးရုံမှာရှိတဲ့ဒီဆေးရနာပါတကယ်ကိုဆေးရနာပါတဲ့လူနာတွေကိုကိုယ်တိုင်ကိုကြလာပြီးတော့လူသားခွေလိုက်ရတယ်တူးနဲ့တူးစီလုံးကြီးညော်စွာဒီလိုမျိုးလာပြီးလူသားခွေလိုက်ရတယ်ပဲကျွန်တော်တို့ ਨੇ တောက်ဝဲဝါတော်မီရဲ့ជីနုမီရဲ့မြိတ်တက်ကတော်မှာရှိတဲ့ပလဲရစာအဆောင်တွေចောင်းသားတွေအနေနဲ့ပြီးခဲ့တဲ့နှစ်ကလည်းမြိတ်ပြည်သူဆေးရုံကြီးနဲ့ဘဝရိတ်တာတွေမှာတွားရလှူဒန်းမှုတွေပြုလုပ်ခဲ့ပြီးအခုနှစ်မှာတော့မြိတ်ပြည်သူစေယုံကြီးမှာဒုတိယအကြိမ်လှူဒန်းခဲ့တာလည်းဖြစ်ပါရဲ့ရှင်